အခုသင်ကြားစာကတော့တတ္တမာန်သိပံအခန်း2လူ၏အင်္ဂါများနှင့်အင်္ဂါအဖွဲ့အစည်းများစာမျက်နှာ27ဖြစ်ပါတယ်မင်္ဂလာပါသားတို့သမီးတို့ရေဆရာမတို့ဒီကနေ့မှာတော့အခန်း2မှာပါဝင်တဲ့လူ၏အင်္ဂါများနှင့်အင်္ဂါအဖွဲ့အစည်းများ Organs and Organ Systems of Human အကြောင်းကိုဆရာမတို့လေ့လာကြည့်မယ်နော် ဒီတင်းငဲစာဟာတအားတို့သမီးတို့ရဲ့အချောင်းသုံးပုံလေးစာအောင်စာမျက်နှာ27မှာရှိပါတယ်။ဟုတ်ပြီအရှိမဆိုရင်ဆီယာမအတို့ဆယ်ခါနေပြီးတော့စတင်လည်လာခဲ့တာလူအ í အင်ကာအဖွဲအစည်းများအထီးပြီးသွားခဲ့ပါပြီ။ဒီအပိုင်းမှာတော့လူရဲ့အင်ကာတွေဟာတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့အင်ကာအဖွဲအစည်းတွေအဖြစ်စောင်ရွဲပုံတွေအချောင်းကိုဆီယာမအတို့ဆက်ပြီးတော့လည်လာကြမှာဖြစ်ပါတယ်။ လူရဲ့အင်္ဂါတွေဟာတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့အင်္ဂါအဖွဲ့အစည်း organ system တွေဖြစ်ပေါ်လာပါတယ်။ကောင်းသမီးတို့ရေ။ဒါဆိုသမီးတို့ရဲ့ခန္ဓာကိုယ်မှာအင်္ဂါအဖွဲ့အစည်းဘယ်နှခုရှိတယ်လို့ထင်လဲ။ကဲစဉ်းစားပြီးတော့ကိုယ့်ခန္ဓာကိုယ်နဲ့ပြင်ပြီးတော့ဆန်းစစ်ပြီးတော့ပြောကြည့်ပါ။အင်္ဂါအဖွဲ့အစည်းဘယ်နှခုရှိတယ်လို့ထင်လဲ။ မျိုးရခိုင်နာကူမှာနော်အင်ကာအဖွဲစီ၉မျိုးရှိပါတယ်အင်ကာအဖွဲစီ၉ခုရှိတယ်အဲ့ဒီ၉ခုကတော့အာယုံကျော်အင်ကာအဖွဲစီအသက်ရှူအင်ကာအဖွဲစီအယိုးညဲအင်ကာအဖွဲစီသွေးလှဲအင်ကာအဖွဲစီအစာချင်းအင်ကာအဖွဲစီကျွက်သားအင်ကာအဖွဲစီအညစ်အကြေးဆွန့်အင်ကာအဖွဲစီမျိုးပွားအင်ကာအဖွဲစီနဲ့အရှိရေအားအင်ကာအဖွဲစီတို့ဖြစ်ပါတယ် ဒါဆိုရင်အနောက်မှာတော့အဲ့ဒီအင်္ကာအဖွဲစီမှာဘလို့အင်္ကာတွေပါဝင်လဲပြီးရင်အဲ့ဒီအင်္ကာအဖွဲစီတွေကဘလို့လုပ်ငန်းတွေကိုလုံဆောင်လဲဆိုတော့ဆရာမတို့ဆက်ပြီးတော့လေ့လာကြည့်ကြမယ်နော်ဆရာမတို့လူကြီးအင်္ကာအဖွဲအစီ5မျိုးတည်းကအအောင်ကြုံးအင်္ကာအဖွဲစီ၆ောင်းဆက်ပြီးတော့လေ့လာကြည့်ရအောင်ဒီမှာဘာအင်္ကာတွေပါဝင်လဲဆိုတော့အောက်ကပုံလေးကိုကြည့်ကြည့်ပါအုံနောက်ပါမဲအုံနောက်ကခွဲပြထွက်တဲ့ အောင်နောက်ထွန်းနေဖ်တောပြီးရစီယာမတို့ရဲ့အလဲကြော်ရိုးမှကြော်ရိုးနေဖ်တောမှာပါဝင်မယ်သူကနေခွဲပြထွက်တဲ့ကြော်ရိုးထွန်းနေဖ်တောပါဝင်မှာဖြစ်ပါတယ်ပြန်ပြောကြည့်ရအောင်နော်အုံနှောင်းအောင်နောက်ထွန်းနေဖ်တောကြော်ရိုးနေဖ်တောမှာကြော်ရိုးထွန်းနေဖ်တောကိုပါဝင်တာဖြစ်ပါတယ်အာယုံကျောင်းအင်ကာအဖွဲ့စည်းဟာဘာလုံငင်းကိုဆောင်ရွက်ပေးလဲဆိုရင် လောက်ဆောင်မှုကိုလက <laughs> ်ခံပေးခြင်းနဲ့ပြလဲတုံပြန်ပေးခြင်းဆိုတဲ့လုပ်ငန်းတွေကိုဆောင်ရွက်တာဖြစ်ပါတယ်ခေအာယုံကျော်အင်ကာအဖွဲစီမှာပါဝင်တဲ့အင်ကာနဲ့လုပ်ငန်းတွေကိုဆ iammaro ဇာယာလေးဆွဲပေးထားတယ်ဒါကိုနောက်တစ်ခါပြန်ပြီးတော့ကြည့်မယ်အာယုံကျော်အင်ကာအဖွဲစီမှာဘဲအင်ကာတွေပါဝင်လဲအုံနာဂျော်ယိုနေဖ်တိုမှာ အုံနော်ထရ်နေဖ်တောကျော်ယိုထရ်နေဖ်တောကိုပါဝင်တယ်သူ့ရဲ့လုံဆောင်ချက်ကတော့နှုတ်ဆောင်မှုများကိုလက်ခံပြီးတော့ပြန်လည်တုံ့ပြန်ပေးတဲ့လုပ်ငန်းကိုဆောင်ရွက်ပါတယ်နော်ခေအာယွန်ဂျိုအင်ကာအခွဲစည်းမှာဘဲအင်ကာရေပါဝင်တယ်အားတို့သမီးတို့ပြန်ပြောကြည့်ပါအုံနော်ကျော်ယိုနေဖ်တောမှာ အောင်မောင်ထရက်နေတောကျော်ယိုထရက်နေတောကိုပါဝင်ပြီးတော့သူ့ရဲ့လုံဆောင်ချက်ကတော့ဟုတ်ပါတယ်။လှုပ်ဆောင်မှုများကိုလက်ခံပြီးတော့ပြယ်လေတုံပြယ်ပေးတဲ့လုပ်ငန်းကိုဆောင်ရွက်ပါရစေ။ဆ ्याम မတို့နောက်ထပ်အသက်ရှင်အင်ကာအဖွဲစည်းကိုလေ့လာကြည့်မယ်။သူ့မှာဘယ်အင်ကာတွေပါဝင်လဲဆိုတာကိုတအားတို့သမီးတို့ကပုံလေးကိုကြည့်ပြီးတော့လေ့လာကြည့်ပါဆ ्याम မအချိန်ပေးပါမယ်။ ကဲဟုတ်ပြီအသက်ရှင်အင်္ကာအဖွဲစည် उ, းမှာဆိုရင်ဘယ်အင်္ကာတွေကိုပါတာတွေ့ရလဲနှခေါင်၊ဗစက်၊လေချောင်း၊အတန်အိုး၊အစုံ၊လေပြွန်းပြီးရင်အစုပ်အဲထဲမှာရှိတဲ့လေအိတ်ပြီးရင်တော့ဝမ်းပိုင်းနဲ့အစုပ်ကိုကာွယ်ပေးထားတဲ့ကလန်ကာကျွက်တာပါဝင်มาဖြစ်ပါတယ်နော်ကဲဟုတ်ပြီဒါတို့သမီးတို့ပြောကြည့်ပါအောင်အသက်ရှင်အင်္ကာအဖွဲစည်းမှာဘယ်အင်္ကာတွေပါဝင်လဲ ဟုတ်တယ်၎င်းပြဿလေချောင်းအတန်အိုးအစုံလေးပြွလေးအိမ့်နဲ့ကလန်ကာကြွက်သားတို့ပါဝင်မှာဖြစ်ပါတယ်ဒါဆိုရင်အသက်ရှူအင်္ဂါအဖွဲ့အစည်းဟာဘယ်လုပ်ငန်းကိုဆောင်ရွက်ပေးမယ်လို့ထင်လဲအသက်ရှူခြင်းလုပ်ငန်းကိုပဲဆောင်ရွက်ပေးမှာပေါ့နော်ဟုတ်တယ်အသက်ရှူခြင်းလုပ်ငန်းကိုဆောင်ရွက်ပေးမယ်သူဟာပြင်ပကနေရှူလိုက်တဲ့အောက်ဆီဂျင်ကို အဆုတ်ထဲကိုပို့ရင်ပြီးရင်တော့ခနာကူကလည်းပြန်ပြီးတော့ထုတ်တဲ့ carbon dioxide ကိုပြန်ထုတ်ပြီးတဲ့လုပ်ငန်းစဉ်ကိုလုံဆောင်မှဖြစ်တယ်နော်ဒါကြောင့်မို့လို့အသက်ရှူအင်္ဂါအဖွဲ့အစည်းဟာ oxygen နဲ့ carbon dioxide တန့်ဝိဖလှယ်တဲ့လုပ်ငန်းကိုဆောင်ရွက်မှဖြစ်ပါတယ်ပါ။ကဲတို့သမီးတို့ရေအသက်ရှူအင်္ဂါအဖွဲ့အစည်းမှာပါဝင်တဲ့အင်္ဂါနဲ့သူ့ရဲ့လုပ်ငန်းကိုဆရာမတို့ စီအားလေးဆွဲပြီးတော့နောက်တစ်ခါတော့ပြန်ပြီးတော့မှတ်ရအောင်အသက်ရှူအင်ကာအဖွဲ့စည်းမှာပါဝင်တဲ့အင်ကာတွေကိုပြောကြည့်ပါအောင်။ပဇာနှခေါင်လေကျောင်းအတန်အိုးလေပြွန်လေအိတ်အဆုတ်နဲ့ကလန်ကာကြွက်သားတို့ပါဝင်တဲ့ဟုတ်ပြီသူ့ရဲ့လုံဆောင်ချက်ကတော့အောက်ဆီဂျင်နဲ့ကာဗွန်အောက်ဆိုဒ်ဓာတ်ငွေ့ဖလဲခြင်းလုပ်ငန်းကိုဆောင်ရွက်ပေးတာဖြစ်ပါတယ်။ ဘီဒါတို့တမီးတို့ဒီလောက်ဆိုရင်မှတ်မိမယ်ထင်ပါရနော်ဆက်ပြီးတော့ဆီယမားတို့ရဲ့ခန္ဓာကိုယ်ကြီးကိုထောက်ကန်ပေးတဲ့အယုညံအင်္ကာအဖွဲစီအကြောင်းလေ့လာကြည့်မယ်နော်ဘာအင်္ကာအဖွဲစီလဲတအားတို့တမီးတို့ရေအယုညံအင်္ကာအဖွဲစီပါနော်သူကညံလို့မျိုးဆီယမားတို့ကိုထောက်ကန်ပေးထားတာပါဒီမှာဆိုရင်ပုံလေးကိုကြည့်လိုက်တာနဲ့ဘာအင်္ကာတွေပါမလဲဆိုရင်အယိုးမှာ အရိုးနုအစစ်တွေပါဝင်မယ်နော်အရိုးမှာဆိုရင်ဆရာမတို့လမောရိုးပေါင်ရိုးချစ်တလုံးရိုးပေါ့နော်စတဲ့မာကြောတဲ့အရိုးတွေပါမယ်ပြီးရင်တော့အစစ်နဲ့အရိုးမှာဈားထဲမှာဆက်ပြီးထားတဲ့အရိုးနုလေးတွေပါဝင်မယ်ဒီမှာနှာလူရိုးတို့ဟုတ်ပြီနော်အစစ်ကတော့ဆရာမတို့ခန္ဓာကိုယ်တောက်ရှောင်းအများကြီးအစစ်တွေအများကြီးရှိတယ်နော်ခြေဆစ်လက်ဆစ်တွေအများကြီးရှိတယ်ဒါတွေပါဝင်မယ် ပြန်ရင်တော့ဒီဘက်ကပုံလေး མ་ ထပ်ပြထားတယ်။ကြွပ်သားဟာလေအယုညဏ်အဖွဲစီထဲမှာပါဝင်ပါသေးတယ်။နောက်ထပ်ကတော့ဒီကြွပ်သားနဲ့အယိုးမာတွေကိုလှုံရှားလို့ရအောင်လို့ဒီနှစ်ခုကိုဆက်ပေးထားတယ်၊ကတ်ပေးထားတယ်။အယုတ်တွေလည်းအယုညဏ်အဖွဲစီမှာပါဝင်တာဖြစ်ပါသေးတယ်။ဆရာမပြန်ပြောပြမယ်နော်။အယုညဏ်အဖွဲစီမှာကြွပ်သားဟာလေပါဝင်နေ။ဆရာမတို့လှုံရှားတဲ့အခါမှာဆိုရင်အယိုးမာနဲ့ ကျက ER e ်သားတွေဟာပူပေါင်းပြီးတော့လှုပ်ရှားရတယ်ဒီလိုလှုပ်ရှားနိုင်မှုအတွေ့အယုမာနဲ့ကျက်သားကိုဆက်ပေးတယ်ကတ်ပေးတယ်အယုဟာလည်းအယုညဲအင်ကာအဖွဲစည်းမှပါဝင်တာဖြစ်ပါတယ်ဟုတ်ပြီအယုညဲအင်ကာအဖွဲစည်းအဓိကလှုပ်ဆောင်တာကတော့ဘာကိုလှုပ်ဆောင်မလဲဆိုရင်ခန္ဓာကိုယ်ကိုဟန်ချက်ညီဖို့ထောက်ကန်ပေးတဲ့လုပ်ငန်းကိုလှုပ်ဆောင်တာဖြစ်ပါတယ်ဟုတ်ပြီအယုညဲအင်ကာအဖွဲစည်းကိုဆီယမားကဇ ਿਆ လေးနဲ့ပြန်ပြီးတော့ဆွဲပေးထားတယ် စကားလေးကိုကြည်ပြီးတော့နောက်တစ်ခေါက်လေ့လာကြည့်မယ်။အယုညင်းအင်ကာအဖွဲ့စည်းမှာဆိုရင်ပါဝင်တဲ့အင်ကာတွေကိုတအားတို့သမီးတို့ကပြောကြည့်ပါ။အယိုးမာ၊အယိုးနု၊အစိ၊အယု၊ကျွတ်သားတို့ပါဝင်မှာဖြစ်ပါတယ်နော်။ပြန်ပြောကြည့်ရအောင်။အယိုးမာ၊အယိုးနု၊အစိ၊အယွဲ့ကျွတ်သားတို့ပါဝင်မှာဖြစ်ပါတယ်။သူရဲ့အကြီးကလှူဆောင်ပေးတဲ့လုပ်ငန်းကတော့ခန္ဓာကိုယ်ကို ထောက်ကန်ပေးတဲ့လုပ်ငန်းကိုလုံဆောင်လာဖြစ်ပါတယ်။ဆက်ပြီးတော့သွေးလှူအင်ကာအဖွဲ့အစည်းအကြောင်းကိုလည်းလေ့လာကြည့်ရအောင်နော်။သွေးလှူအင်ကာအဖွဲ့အစည်းမှာတော့ဆီယမ်မာတို့နှလုံးပါဝင်တယ်ပြီးရင်အဲဒီနှလုံးကြွက်သားရှိမယ်။ပြီးရင်တော့သူကနေတစင်ပို့ဆောင်လိုက်တဲ့သွေးတွေကိုခန္ဓာကိုယ်အနှံ့ကိုဖြန့်ပတ်ပေးမယ်။ သွေးကြော၄ပါဝင်ပါပါတော့ဒီမှာခန္ဓာကိုယ်အနှံ့မှာဆိုရင်သွေးကြောတွေအများကြီးပါဝင်နေတယ်เนาะဆီယမားကနေရာတနေရာကိုပဲထိုးပြထားတယ်သွေးကြောဆိုပြီးတော့ဒါပေမဲ့ခန္ဓာကိုယ်အနှံ့အောင်းောက်ကနေပြီးတော့ခန္ဓာအခြေပြအထိသွေးကြောတွေအများကြီးရှိတယ်เนาะကဲဟုတ်ပြီသွေးလက်အင်္ဂါအဖွဲ့အစည်းမှာဘယ်အင်္ဂါတွေပါဝင်လဲတအားတို့တမီးတို့ရေးနှလုံးနှလုံးကြွက်သားတွေသွေးကြောတွေပါဝင်မှာဖြစ်ပါတယ်ဟုတ်ပြီ ဒါဆိုရင်သွေးလည်င်္ဂါအဖွဲအစည်းဟာလူလုံးလုံးငယ်တွေကိုလົဆောင်ပေးမလဲ။ရှေအောက်ဆီဂျင်ကာဗွန်ဒိုင်အောက်ဆိုဒ်နဲ့ခန္ဓာကိုယ်မှာလိုအပ်တဲ့အစာအာဟာရတွေကိုပို့ဆောင်ပေးတဲ့လုပ်ငန်းကိုလှုပ်ဆောင်မှာပဲဖြစ်ပါတယ်နော်။သွေးထဲမှာပြောင်းဝင်သွားတယ်။ရှေအောက်ဆီဂျင်ကာဗွန်ဒိုင်အောက်ဆိုဒ်နဲ့အစာအာဟာရတွေကိုခန္ဓာကိုယ်အနှံ့ကိုရောက်ရှိဖို့အတွက်သွေးလည်င်္ဂါအဖွဲအစည်းကလົဆောင်ပေးတာပဲဖြစ်ပါတယ်။ ကျေးအားသားတို့သမီးတို့ရေသွေးလှူအင်ကာအဖွဲ့အစည်းဟာဆေးလုံငန်းကိုဆောင်ရွက်ပြီလေသွေးထဲမှာပြောင်းဝင်သွားတယ်ရှေးအောက်ဆီဂျင်ကာဗွန်ဒိုင်အောက်ဆိုက်အစာအာဟာရတွေကိုပို့ဆောင်ပေးတဲ့လုံငန်းကိုခန္ဓာကိုယ်အနှံ့ပို့ဆောင်ပေးတဲ့လုံငန်းကိုသွေးလှူအင်ကာအဖွဲ့အစည်းကဆောင်ရွက်တာဖြစ်ပါတယ်အားတို့သမီးတို့ပိုပြီးမှတ်မိတော့အောင်လို့ဆရာမတို့ဆရာအကိုနောက်တစ်ခေါက်လည်လာကြည့်ရအောင် သွေးလင်အင်ကာအဖွဲစီမှာနှလုံးနှလုံးကြွက်သားပါဝင်နေပြီးရေသူကနေပို့ဆောင်ပေးမယ်သွေးလဲပါဝင်ပါရနော်ပြီးရင်တော့သွေးကိုခန္ဓာကိုယ်အနှံ့ကိုပို့ဆောင်ပေးမယ်သွေးကြောတွေပါဝင်မှာဖြစ်ပါတယ်ကဲတင်ပြကြည့်ရအောင်ပါဝင်တဲ့အင်ကာတွေကနှလုံးနှလုံးကြွက်သားသွေးနဲ့သွေးကြောတွေဖြစ်ပါတယ်သူ့ရဲ့လုပ်ဆောင်ချက်ကတော့သွေးတွေမှာပြောဝင်နေ ရှိအ <Tipp ett ings> ောက်ဆီဂျင်ကာဗွန်ဒိုင်အောက်ဆိုက်နဲ့အစာအာဟာရတွေကိုခန္ဓာကိုယ်အနှံ့ပို့ဆောင်ပေးတဲ့လုပ်ငန်းကိုလုပ်ဆောင်ပါပဲဖြစ်ပါတယ်။ကဲဒါဆိုရင်တော့တားတို့သမီးတို့နားလည်ပြီထင်ပါတယ်။နောက်ထပ်ဆရာမတို့စားတောက်တဲ့အစာတွေကိုခြေဖြက်ပြီးတဲအဖွဲဆီးဖြစ်မလဲ။အစာချဉ်အင်ကာအဖွဲဆီးအကြောင်းလေ့လာကြည့်မယ်။တားတို့သမီးတို့ကအစာချဉ်အင်ကာအဖွဲဆီးမှာဘယ်အင်ကာတွေပါဝင်လဲဆိုတာကို ပုံလ okay, ေးကိုကြည့်ပြီးတော့အရင်ဆုံးလေ့လာပါကဲဒါဆိုရင်အစချင်းအင်္ဂါအဖွဲစည်းမှာဆိုရင်ဆ ्याम မတို့အစာအစာကိုဘယ်ကနေစစာလဲ။ဗဇက်ကနေစပြီးတော့စတယ်ဟုတ်တယ်ပြီးရင်တော့ဘယ်တဲ့ရောက်လဲကတွင်လေးကိုရောက်တယ်လေချောင်းကနေတဆင်မျိုးချတယ်ပြီးရင်တော့ခဏကိုအတွင်မအတွင်ကအစိပ်ပိုင်းတွေရှိကိုရောက်သွားမယ်နော် အဲဆိုရင်ဘဲသေးကိုရောက်မလဲအစာရည်မျိုးကိုရောက်မယ်ပြီးရင်တော့အသေးနဲ့အစာအိမ်စီကိုရောက်မယ်အသေးနဲ့အစာအိမ်ချောင်းမှာသဲချေအိမ်နဲ့မုတ်ချိုအိမ်လိုခေါ်တဲ့ပန်ကရိယလိုရှိတယ်နော်သူတို့ဟာလေအစာချေအင်္ဂါအဖွဲ့အစည်းမှာပါဝင်တာဖြစ်ပါတယ်ဟုတ်ပြီပြီးရင်တော့အဲ့ဒီအစာတွေကိုခြေဖြက်မယ်လိုအပ်တဲ့အစာအာဟာရတွေကိုပို့ဆောင်ပေးမယ်ဥရေရှိမယ်ပြီးရင်တော့မလိုအပ်တဲ့အစာတွေကို ပြန်ပြီးတော့စွတ်ထုတ်ပေးတယ်စအိုဝါပါဝင်มาဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်အစချင်းအင်ကာအဖွဲစီမှာဘဲအင်ကာတွေပါဝင်လေတအားတို့သမီးတို့ကပြောကြည့်ပါဟုတ်ပြီဘဇက်ဂဒွင်လဲချအစာရီမျိုးအစာအိမ်အသေးသဲချေအမွှေချိုအပံကရိယာဦး စအိုဝါရုပါဝင်မှာဖြစ်ပါတယ်နော်။ကဲဟုတ်ပြီပြန်ပြောကြည့်ပါဦးနောက်တစ်ခါပြန်ပြောကြည့်ပါ။ဘဇက်ဂတ်ရင်းလေချောင်းအစာရီမျိုးအစာအိမ်အသေးသဲချေအိမ်မိုးချိုအိမ်ပန်ကရိယာဦးနဲ့စအိုဝါရုပါဝင်မှာဖြစ်ပါတယ်။အစာခြေအင်္ဂါအပိုင်းအစီဟာဘယ်လုပ်ငန်းကိုဆောင်ရွက်ပေးမယ်လို့ထင်လဲ။ ဟုတ်တာပေါ့ဆီယာမအတို့စားလိုက်တဲ့အစာကိုခြေဖြတ်တဲ့လုပ်ငန်းကိုလုံဆောင်ပေးမှာပေါ့နော်သူကဆီယာမအတို့စားတော့လိုက်တဲ့အစာကိုအစာခြေခြင်းနဲ့အာဟာရစုပ်ယူခြင်းခြေဖြတ်ပြီးတော့မလိုအပ်တဲ့အရာတွေကိုစွန့်ထုတ်ပေးခြင်းဆိုတဲ့လုပ်ငန်းကိုဆောင်ရွက်တာဖြစ်ပါတယ်ပြန်ပြောပါမယ်အစာခြေခြင်းအင်္ဂါအဖွဲ့အစည်းဟာအစာခြေခြင်းအာဟာရစုပ်ယူခြင်း ခြေဖြတ်ပြီးမလိုသောအရာများကိုစွန့်ထုတ်ခြင်းဆိုရဲလုပ်ငန်းတွေကိုစောင်ရွက်တာဖြစ်ပါတယ်။ကြဲတအားတို့တမီးတို့ပြောကြည့်ပါအောင်။အစာချင်အင်ကာအဖွဲစီဟာဘယ်လုပ်ငန်းကိုစောင်ရွက်လဲ။အစာချင်အာဟာရစုပ်ယူခြင်းခြေဖြတ်ပြီးမလိုသောအရာများကိုစွန့်ထုတ်ခြင်းဆိုရဲလုပ်ငန်းကိုစောင်ရွက်တာပဲဖြစ်ပါတယ်။ ကဲဟုတ်ပြီအစာချင်းအင်ကာအဖွဲစီမှာပါဝင်တဲ့အင်ကာနဲ့လုံးငန်းတွေကိုဆီယမကဇ ਿਆ လီတန်ပြီးတော့ထက်ဆွဲပြပေးထားတယ်။ကဲသားတို့သမီးတို့ကနောက်တစ်ခေါက်ပြန်ပြီးတော့မှတ်လိုက်ရအောင်။အစာချင်းအင်ကာအဖွဲစီမှာပါဝင်တဲ့အင်ကာတွေကိုဆီယမနဲ့အတူလိုက်ပြောကြည့်မယ်နော်။အဇက်ကဒွင်လေချောင်းအစာရီမျိုးအစာအိမ်အသေးတဲချေအိမ်မုံချိုအိမ်ပန်ခရီးယား ဥမာမာဥအရှိပိုင်းနဲ့ဥအနောက်ပိုင်းဆိုပြီးတော့ထပ်ပါဝင်တယ်เนาะဥအရှိပိုင်းဥအနောက်ပိုင်း ਨੇ စအိုဝါ့ရောပါဝင်မှာဖြစ်ပါတယ်ကဲနောက်တစ်ခါအတူပြန်ပြီးတော့ပြောကြည့်ရအောင်ပါဇက်ကတွင်လေချာအစာရီမျိုးအစာအိမ်အသည်းတဲချေအိမုန်းချိုအိပန်ဂရီးယားဥအရှိပိုင်းဥအနောက်ပိုင်းစအိုဝါ့ရောပါဝင်မှာဖြစ်ပါတယ်သူလုံးဆောင်တဲ့လုပ်ငန်းကတော့ အစာချေအင်္ကာအဖွဲစီလှူဆောင်တဲ့လုပ်ငန်းဟာအစာချေခြင်းအာဟာရစုပ်ယူခြင်းခြေဖြတ်ပြီးမလို့သောအရာများကိုစွထုတ်ခြင်းဆိုတဲ့လုပ်ငန်းသုံးခုကိုဆောင်ရွက်တာဖြစ်ပါတယ်။ဟုတ်ပြီနော်။ဆီယမ်မာတို့နောက်ထပ်လေ့လာမှာကတော့ဇွတ်သားအင်္ကာအဖွဲစီဖြစ်ပါတယ်။သူ့မှာပါဝင်တဲ့အင်္ကာတွေကအယိုးညန်းနဲ့ချောမွေ့ဇွတ်သားတို့ဖြစ်ပါတယ်။ ကြွသားတွေဟာအယိုးနဲ့တွဲပြီးတော့တွယ်ဆက်ပြီးတော့တည်ရှိနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ကြွသားတိုင်းအင်္ဂါအဖွဲ့အစည်းမှာအယိုးညည်းလေးပါဝင်တာဖြစ်တယ်နော်အယိုးညည်းနဲ့ကြွသားနဲ့ပေါင်းပြီးတော့မှသူရဲ့ဒီလုံဆောင်ချက်ပေါ့နော်ရွှေလျားချင်းဆိုတဲ့လုပ်ငန်းကိုလုံဆောင်နိုင်မှာဖြစ်တဲ့အတွက်ဒီအဖွဲ့အစည်းမှာအယိုးညည်းလေးပါဝင်တာဖြစ်တယ်။ကြွသားကြီးပဲဆိုရင်တို့ကြီးပဲရွှေလျားမှုလုပ်ငန်းကိုမလုံဆောင်နိုင်ဘူးလေနော်အယိုးနဲ့တွဲပြီးတော့မှလုံဆောင်နိုင်တာဖြစ်ပါတယ် ကဲဟုတ်ပြီဒါဆိုရင်ကျ vartheta အင်္ကာအဖွဲစည်းမှာဘဲအင်္ကာတွေပါဝင်လေအယိုးညန်းနဲ့ချောမွေကျ vartheta တွေပါဝင်တဲ့လုံဆောင်တာကတော့ခနာကူအတွက်လိုအပ်တဲ့ရွေလျားချင်းစိုးတဲ့လူငင်းကိုလုံဆောင်ပေးတာဖြစ်ပါတယ်နောက်ထဲခနာကူကအင်္ကာအဖွဲစည်းတွေမှာအညစ်အကြေးစွန့်အင်္ကာအဖွဲစည်းလေပါဝင်ပါတယ်နော်ဒီအင်္ကာအဖွဲစည်းၸောင်ကိုဆင်မမတို့အရှိကတင်ငန်းဆောင်မှာလီလာခဲ့ပြတာဖြစ်ပါတယ် မြေကြီးဆွအင်္ဂါဖွဲ့စည်းမှာကြောက်ကစီးပြုံနဲ့ C82 ပါဝင်နေတဲ့တို့သမီးတို့လည်းသိပိသားဖြစ်ပါရနော်သူကအဓိကပဲလုပ်ငန်းကိုလုံဆောင်ပေးလဲဆိုရင်ခဏကအဲ့အတွက်မလိုအပ်တဲ့အရေးတွေကိုစွန့်ထုတ်တဲ့လုပ်ငန်းကိုလုံဆောင်ပေးတာဖြစ်ပါတယ်ဒီစအိုးဝါဆိုရင်တော့ခဏကအတွက်မလိုအပ်တဲ့အစားအစာတွေကိုပြန်ပြီးတော့စွန့်ထုတ်ပေးတာဖြစ်တင် ဒီအငြိချင်းဆုံအင်္ဂါအဖွဲစီကတော့မလို့အပ်တဲ့အရေးတွေကိုပြန်ပြီးတော့စွန့်ထုတ်ပီးတဲ့အဖွဲစီဖြစ်ပါတယ်เนาะအငြိချင်းဆုံအင်္ဂါအဖွဲစီမှာပါဝင်တဲ့အင်္ဂါတွေကပြောကြည့်ပါအောင်ဂျောက်ကဲစီးပြွန် C8 တို့ဖြစ်ပါတယ်ဒီမှာဆီယမကဇ ਿਆ လီဆွဲပေးထားတယ်အငြိချင်းဆုံအင်္ဂါအဖွဲစီမှာပါဝင်တဲ့အင်္ဂါတွေဟာဂျောက်ကဲ စီပြုံနဲ့စိအေတူဖြစ်တဲ့သူလှုပ်ဆောင်ပေးတဲ့လုပ်ငန်းကတော့ခနာကိုမှမလိုအပ်တဲ့အရာတွေကိုအညီအကျေးဖြင့်ပြန်လည်စုံထုတ်ပေးတဲ့လုပ်ငန်းကိုဆောင်ရွက်တာဖြစ်ပါတယ်ဒီတစ်ခါလေးလာမဲအဖွဲစည်းကတော့မျိုးပွားအင်ကာအဖွဲစည်းဖြစ်ပါတယ်ဒါလို့တမီးတို့ကကို့ခနာကိုမှရှိတယ်အင်ကာရီနဲ့သူ့ရဲ့လှုပ်ဆောင်ချက်တွေကိုသိထားတဲ့နဲ့လေးလာကိုလေးလာထားသတဲ့ပါနဲ့နော် ဒါမှသာကိုယ့်ရဲ့ခန္ဓာကိုယ်ဗေနေရမှာတော့ဘလိုအင်္ကာရင်ရှိပြီးတော့ဘာလုပ်ငန်းတွေကိုလုံဆောင်ပေးလဲဆိုတာကိုသတိချာချာနဲ့နားလည်မှဖြစ်ပါတယ်။အင်္ကာများစုဟာဆိုရင်ကိုရင်းအင်္ကာရီဖြစ်တဲ့အတွက်ဆ iam မကသူတို့ကိုထင်သာမြင်သာရှိသွားအောင်လို့ပုံလေးတွေပြပေးထားတယ်။ဟုတ်ပြီဒီမှာလဲဆ iam မတို့လေ့လာထားတဲ့မျိုးပွန်းအင်္ကာအဖွဲစည်းချောင်းကိုဆက်ပြီးတော့လေ့လာမယ်။ ယောက် जा မိန်းမ2မျိုးရှိတဲ့အ ད ွန့်မျိ ए, ုးပွားအင်္ကာကိုလည်းဆရာမတို့က2မျိုးခွဲပြီးတော့ကြည်ကြမယ်ပထမဆုံးဒီဘက်မှာအဖိုးမျိုးပွားအင်္ကာအဖိုးမျိုးပွားအင်္ကာမှာဘဲအင်္ကာတွေပါဝင်လဲဆိုတော့တားတို့တမီးတို့ကပုံကိုအရင်ကြည့်ကြပါအဖိုးမျိုးပွားအင်္ကာမှာတော့တုတ်တူအိတ်တုတ်ပို့ပြွန်လိန်တန်းဝေးစိတို့ပါဝင်တာဖြစ်ပါတယ် ဟုတ်ပြီနော်ဆရာမနဲ့အတူ लाइव ကြည့်ကြအောင်အဖိုမျိုးပွားအင်္ဂါမှာတော့တုတ်တူအိတုတ်ပွညလိန်တန်ဝေစီရုပါဝင်တာဖြစ်ပါတယ်ဒီဘက်မှာအမအမျိုးပွားအင်္ဂါအမမျိုးပွားအင်္ဂါမှာတော့တအိတအိပြွဥအိနဲ့ငွေလန်းကြောင့်ယောနီတို့ပါဝင်တာဖြစ်ပါတယ်ဟုတ်ပြီတအားတို့သမီးတို့ရဲ့မေမီရေဟာ သာတို့သမီးတို့ကိုဝင်ဆောင်ခဲ့တော့ကဆိုရင်ဗေနီးယားမှာလဲဆိုရင်တဲ့အိမ်မှာကိုဝင်ဆောင်ခဲ့တာဖြစ်တယ်ပြီးတော့မှမွေးတဲ့အခါမှာမွေးလင်းကျောင်းယောနီကနေပြီးတော့ထွက်လာတာဖြစ်တယ်နော်ကဲဟုတ်ပြီနော်ဒါဆိုရင်တော့သားတို့သမီးတို့မျိုးပွားအင်္ဂါအချောင်းကိုလည်း띠သွားပြီးတင်ပါတယ်ဆီယာမကဇရာလေးဆွဲပြီးတော့အနှစ်ချုပ်ပေးထားတယ်မျိုးပွားအင်္ဂါအဖွဲစည်းမှာ ဘအင်္ဂါတွေပါဝင်တဲ့လဲဆိုရင်ဖွေးဈေးတုတ်ပိုပြုံတုတ်တူအိလိန်တန်အမမျိုးပွားအင်္ဂါမှာတော့ဥအိတဲ့အိပြုံတဲ့အိမွေးလန်းကြောင့်ယောနီလိုပါဝင်တာဖြစ်ပါတယ်ဟုတ်ပြီမျိုးပွားအင်္ဂါအဖွဲဈေးကသူဆောင်ရွက်ပြည့်ရဲ့လုပ်ငန်းဟာမျိုးပွားအင်္ဂါအဖွဲဈေးလို့ပြောရတဲ့အတွက်ဘယ်လုပ်ငန်းကိုဆောင်ရွက်ပြေးမလဲမျိုးပွားခြင်းလုပ်ငန်းကိုပဲဆောင်ရွက်ပြေးมาဖြစ်ပါတယ်နော် ဆရာမတို့နောက်ဆုံးအင်္ဂါအဖွဲ့စည်းဖြစ်တဲ့အရင်ပြားအင်္ဂါအဖွဲ့စည်းအကြောင်းလေ့လာကြည့်မယ်ဒီအင်္ဂါအဖွဲ့စည်းမှာဘယ်အင်္ဂါတွေပါဝင်မယ်လို့ထင်လဲသားတို့သူမိတို့ရေအရင်ပြားဆိုတဲ့အတွဲအရင်ပြားပါဝင်မှာပေါ့နော်ဆရာမတို့ရဲ့ခန္ဓာကိုယ်အပေါ်ရဲ့အရင်ပြားပါမယ်လက်သေးခြေသေးလည်းပါပါမယ်ပြီးရင်တော့ပုံမှားပြထားတဲ့၊၊မွှေးညင်းလို့ခေါ်တဲ့အမွှေးတွေပါမယ် အဆီရှိမဲ့ချွေးကလင်းတွေလည်းပါဝင်မှာဖြစ်ပါတယ်ချွေးကလင်းဆိုတာဆင်မတို့လုံးလုံရှာရှာလုပ်တဲ့အခါမှာချွေးထွက်တဲ့အပေါက်ကလေးတွေကိုပြောတာပါချွေးကလင်းလည်းပါမယ်နော်ဒါဆိုရင်အရေးပြအင်ကာဖွေးစီမှာအရေးပြခြေသေးလက်သေးအမွှေးအဆီနဲ့ချွေးကလင်းတို့ပါဝင်မှာဖြစ်ပါတယ်တူကကဘဲလုံငယ်ကိုလုံးဆောင်ပေးလဲဆိုရင်ဆင်မတို့အရေးပြကိုတခুঁခုနဲ့ထိခိုက်မိတဲ့အခါမှာအရေးပြဟာမဖြစ်လဲ ဓာတ်ကြနာကိုခန်းဆားရရတယ်နော်။ဒါကြောင့်အရေးပြားဟာအာယုံခန်းဆားနိုင်စွမ်းနဲ့ဆီယမားတို့အပြင်ကဘက်တီးရီးယားပိုးတ <laughs> ွေကိုခန္ဓာကိုယ်အတွင်းဓာတ်ရည်ဝင်ရောက်မသွန်းနိုင်အောင်ကာကွယ်ပေးတဲ့လုပ်ငန်းကိုလုပ်ဆောင်တာဖြစ်ပါတယ်။ပြန်ပြောမယ်။အရေးပြားအင်္ဂါအဖွဲစီဟာအာယုံခန်းဆားနိုင်စွမ်းနဲ့ကာကွယ်ပေးခြင်းဆိုတဲ့လုပ်ငန်းတွေကိုလုပ်ဆောင်တာပဲဖြစ်ပါတယ်။ဒီမှာလဲဆီယမားကဇီဟာလေးဆွဲပေးထားတယ်နော်။ အေပြားအင်ကာအဖွဲစည်းမှာပါဝင်တဲ့အင်ကာတွေကအရေးပြလက်သေးအမွေအစီနဲ့ချွေးကလေးများဖြစ်ပါတယ်သူရဲ့လုပ်ငန်းဟာတော့အာယုံခန်းစားခြင်းနဲ့ကာွယ်ပေးခြင်းလုပ်ငန်းကိုလုပ်ဆောင်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့အင်ကာအဖွဲစည်းတွေအကြောင်းကိုဆရာမတို့လေ့လာလို့ပြီးခဲ့ပါပြီတအားသမီးတို့ခနာကူမအင်ကာအဖွဲစည်းဘယ်နှစ်ခုရှိလဲမှတ်မိတောင်ဒီမှာပြန်ပြောကြည့်ပါအောင် ကိုးကုရှိတယ်နော်ခန္ဓာကိုယ်မှာအင်္ဂါအဖွဲ့အစည်းကိုးကုရှိတယ်အာယုန်ကျော်အသက်ရှူအယိုးညံသွေးလှအစာခြေစတားအငြိစေစွန်မျိုးပွားအရေပြားစုပြီးတော့အင်္ဂါအဖွဲ့အစည်းကိုးမျိုးရှိပါတယ်နော်တို့ရဲ့လောက်ဆောင်ချက်တွေလည်းအတိအသီးရှိတယ်နော်သားတို့သမီးတို့ရေသားတို့သမီးတို့ရေဒီမှာတော့ သူရဲ့အင်ဂါရီနဲ့ပတ်သက်ပြီးတော့လုပ်ငန်းလေးတစ်ခုပြီးထားပါဗျာ။တအားတို့သမီးတို့ရဲ့ဘေးမှာငွေချင်းရှိမယ်ဆိုရင်ငွေချင်းနဲ့တိုင်ပင်ပြီးတော့ဖြည့်ဆို့လို့ရပါတယ်။သူမေးထားတာကအောက်မှာပြီးထားတဲ့အင်ဂါရီရဲ့အမြီကူလေးပေါ်ပြားရမယ်။ပြီးရင်အဲ့ဒီအင်ဂါရီကိုဒီဘက်ကပြီးထားတဲ့လူခန္ဓာကိုယ်မှာသက်ဆိုင်ရာနေရာမှာထည့်ပေးရမှာဖြစ်ပါတယ်။သူကဥပမာလေးပြပြီးထားတဲ့ 7ဩနောက်ဩနောက်ကနံပါတ်ကခါကြီးဖြစ်ပြီးတော့သူဟာဒီဘက်ကလုခဏာကိုမှသွားထည့်မယ်ဆိုရင်နံပါတ်7နေရာမှာရှိတာဖြစ်ပါတယ်ဒီလိုမျိုးလေးထည့်ပေးရမှာဖြစ်တယ်เนาะခင်တအားတို့သမီးတို့ကငွေချင်းနဲ့ဆွံ့ရီပြီးတော့ထည့်ကြည့်ပါငွေချင်းမရှိဘူးဆိုတော့လေတယောက်တည်းစူးစမ်းပြီးတော့ဖြည့်ကြည့်ပါเนาะဆရာမကအချိန်ပေးပါမယ်ပြီးရင်တော့ဆရာမနဲ့အဖြေပြန်တိုက်ကြည့်ပါမယ် လည် <rium> းဟုတ်ပြီအဖြေလေးတွေကိုကြည့်ရအောင်အရင်ဆုံးအင်ကာရီရဲ့အမည်ကိုဆ iammaro ပြောမယ်เนาะနဘက်ကာကြီးဟာဘာအင်ကာလေးလဲဆိုရင်အဆုပ်ဖြစ်ပါတယ်เนาะကာကြီးဟာအဆုပ်ခခွေးကတော့အစာအိမ်ပုံလေးပါဂငယ်ကတော့ဆ iammaro ဘာလဲအဲ့ဒီဟာကအဘိုးကဲဖြစ်တယ်ကာကြီးကတော့အုန်းတော့ဖြစ်ပြီးတော့ ငါကနှလုံးဖြစ်တယ်စလုံးကတော့အသေးဖြစ်ပါတယ်စလင်ကတော့ဆရာမတို့ဥရေဖြစ်တယ်နော်ကြဲဒါဆိုရင်တို့ကိုဒီဘက်ကလူနဲ့တွဲပြီးတော့ထဲကြရအောင်နံပါတ်1မှာအုံနှာနှစ်နေရာဟာအဆုတ်နေရာဖြစ်တယ်အဆုတ်3နှလုံး4ကဦး5ငါအသေး จอกสาเองคนนี้จอกแก่ဖြစ်ပါတယ်။ကဲလုပ်ငန်းညစ်လေးကိုလည်းဆက်ပြီးတော့ဆ iammaro ဆောင်ရွက်ကြရအောင်။ဒါလည်းလုပ်ငန်းတည်လို့ပဲဖြစ်ပါတယ်เนาะ။ငွေချင်းရှိရင်ငွေချင်းเนี่ยสวยนุ้ยပြီးတော့ဖြีပါမရှိရင်เนาะတယောက်တစ်เเบจู้သားပြီးတော့ဖြีကြည့်မယ်เนาะ။အောက်မှာပြီးထားတဲ့ပုံမှာအင်္ကာတွေကိုအညွှန်းတက်မယ်ပြီးရင်တော့ အရင်အင်ကာရီဟာဘဲအင်ကာအဖွဲစီးมาပါဝင်လဲဆိုတာကိုရေးပြရမှာဖြစ်ပါတယ်။ကဲထုံးစံအတိုင်းပဲဆ iamma ကအချိန်ပြိ့မြဲပြီးရင်တော့အဖြေလေးဆ iamma နဲ့ပြန်တိုက်ကြည့်မြဲနော်။ ပေးလုပ်ငန်းနှစ်ကပေးထားတဲ့ပုံလေးဟာဆိုရင်ဆ iamma အရှိမလီလာခဲ့တဲ့အင်ကာအဖွဲစည်းတွေမှာပြခဲ့တဲ့ဘဲပုံ net တူလေအယုံသောအင်ကာအဖွဲစည်းကပုံ net တူရယ်เนาะဒါဆိုရင်သူ့မှာပါဝင်တဲ့အင်ကာတွေကိုဆ iamma တို့စဉ်းစားလို့ရပြီပေါ့เนาะနံပါတ်1เนี่ยဟာဘာ riline ဆိုရင်နံပါတ်1ကအုံနောက်ထွတ် naphthorie ဖြစ်တယ်နံပါတ်2ကတော့ ကြော်ရိုးကနေထွက်လာတယ်ကြော်ရိုးထွက် naphthory ဖြစ်တယ်3ကအုံနာ4ကကြော်ရိုး naphthoma ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်နံပါတ်5ကတော့ဘာအဖွဲစီလဲဆိုရင် ion jaw inga အဖွဲစီဖြစ်ပါတယ်နော်လုပ်ငန်း3ကတော့ဆီမအိုးအောက်မှာပေးထားတဲ့ပုံတွေကိုသူနဲ့ kait ညီတဲ့ inga အဖွဲစီတက်ပြရမှာဖြစ်တယ်နော်မှာနံပါတ်7ဟာဆိုရင် be inga အဖွဲစီ ပုံဖြစ်နိုင်လေဒါကိုသားတို့သမီးတို့ကစဉ်းစားပြီးတော့နာမည်လေးထည့်ပေးရမှာဖြစ်တယ်။ဒီလုံငန်းတုံးကူရောဆီယာမနဲ့အတူလုံးဆောင်ကြည့်ရအောင်။နံပါတ်1ပုံလေးဟာဘဲအင်္ကာအဖွဲစည်းကိုပြထားတဲ့ပုံဖြစ်နိုင်မလဲ။ဒီမှာအရိုးအဖြူလေးတွေကိုပြထားတယ်နော်။အဓိကအားဖြင့်အရိုးတွေကိုပြထားတာဖြစ်တဲ့အတွက်သူဟာအရိုးညင်အင်္ကာအဖွဲစည်းဖြစ်တယ်။နံပါတ်1 နံပါတ်2ဟာဆိုရင်ဒီမှာနီနီလေးတွေဟိုပေါ့เนาะကြက်သားပုံလေးတွေပြထားတယ်เนาะခန္ဓာကိုယ်အပေါ်ပိုင်းမှာရှိတဲ့ကြက်သားပုံလေးတွေဟုတ်ပြီဒါဟာဆိုရင်ကြက်သားအင်္ဂါအဖွဲ့အစည်းဖြစ်တယ်နံပါတ်3ကိုကြည့်ရအောင်နံပါတ်3မှာဒီမှာခန္ဓာကိုယ်ရဲ့ဒီဗစက်နေရာကနေထောက်လျှောက်ပြရတဲ့လဲချာအစာရေမျိုးအဲ့ဒီမှာအသေးရိအစာအိမ်တွေဥရိဆအိုဝါတွေလည်းပါတယ်ဆိုတော့ဒါဟာဗိုင်းအင်္ဂါအဖွဲ့အစည်းဖြစ်မလဲဆိုရင် အစာချင်အင်္ဂါအဖွဲစီဖြစ်ပါတယ်။နံပါတ်၄ပုံလေးကိုကြည့်ရအောင်။နံပါတ်၄မှာဆိုရင်ဒီနေရာလေးဟာဗားအင်္ဂါလဲဆိုတော့ကြောက်ကန်တော့ကြောက်ကက်တည်းသူရဲ့စီးပြုံနေစီးအိမ်တွေကိုပြထားတာဖြစ်တဲ့အတွက်သူဟာအငြိအကျေးစွန့်အင်္ဂါအဖွဲစီဖြစ်ပါတယ်။နံပါတ်၅ကြည့်နံပါတ်၅ကိုကြည့်ရအောင်။သူလဲအဲ့လိုပဲဒီခန္ဓာကိုယ်ရဲ့ပုံတော့ဗဇက်ကနေစပြထားတယ်။ လေเจ้าပါမဲဟောဟဒီဟာလေးကဘာလဲဆိုရင်သူကအစုတ်ကိုပြပေးထားတာဖြစ်တယ်เนาะဒါဆိုရင်ဒါဟာသူဟာဘင်ငါအဖွဲကြီးလဲဆိုရင်အစုတ်ပါတော့အသက်ရှူအင်ကာအဖွဲကြီးဖြစ်ပါတယ်ထပ်ပြီးတော့နံပါတ်6နံပါတ်6ဟာဆိုရင်ခန္ဓာကိုယ်ရဲ့အုန်းနောက်ကလေးကိုလဲသူကပြပေးထားတယ်ပြီးရင်အလဲကြောရိုးมาနေရှိတယ်ပြီးရင်တော့သူမှခွဲဖြက်ခွဲပြထွက်သွားတယ်ကြောရိုး ကကြားထွက်သွားတယ်ဒီမှာเนาะအမြင်လေးတွေကုန်လက်ထောက်ရှာအကုန်ပေးထားတယ်ဆိုတော့ဒါဟာဘိုင်းငါအဖွဲစီလဲဆိုရင်အဓိကကြည့်လိုက်တာနဲ့အုံနှောင်းနဲ့အလေကြုံရုပ်ပါတယ်ဆိုတော့သူကအယုံကျော်အင်းကအဖွဲစီဖြစ်ပါတယ်เนาะဟုတ်ပြီနံပါတ်9ကိုကြည့်ရအောင်နံပါတ်9မှာတော့ဒီမှာနှလုံးလေးလည်းပါတယ်ပြီးရင်တော့ဒီဘက်မှာအအနေနဲ့အပြာလေးတွေပေးထားတယ်သွေးကြောလေးတွေလည်းရှိတယ်ဆိုရင်ဒါဟာ အားအဖွဲစည်းလဲဆိုရင်သွေးလှအင်္ကာအဖွဲစည်းဖြစ်ပါတယ်နော်တို့ရဲ့ခင်တော်ကိုယ်မှရှိတယ်အင်္ကာနဲ့တို့ရဲ့အင်္ကာအဖွဲစည်းတွေချောင်းကိုဆရာမတို့အသေးစိတ်လေ့လာပြီးသွားပြီဆိုတော့ဒီမှသူနဲ့သက်ဆိုင်တဲ့မိန်းကလေးအနည်းငယ်ကိုဖြည့်ကြည့်ရအောင်နံပါတ်၁လူဤအကြီးပြားအင်္ကာအဖွဲစည်းတွင်မြည်သည့်အင်္ကာများပါဝင်ဖွဲ့စည်းထားသည်။အော်ဒါအရန်လွယ်ပါတယ်နော်တအားတို့သမီးတို့ကိုယ်တိုင်းပဲဖြည့်ကြည့်လိုက်ပါနံပါတ်၂ ਉਹ အိမ်ဒီမြေတီအင်ကာအဖွဲစီတွင်ပါဝင်သည်။အော်ဒါလေးလေးလွယ်တယ်เนาะဖြည့်ကြည့်ပေးပါဆေးဝင်စားစရာကောင်းတယ်ဒီသင်ငင်းစာလေးကိုလီလာကြည့်ခဲ့တဲ့အတွက်တအားတို့သမီးတို့ကိုဆီယမကယေဇူးတမားရဲဒီသင်ငင်းစာမှာရုပ်ပုံများကိုထည့်သွင်းအသုံးပြုထားပါတယ်ဒီရုပ်ပုံများရဲ့မူရင်းဖန်တီးရှင်များကိုလည်းအလေးအမြတ်ဂုဏ်ပြုအပ်ပါတယ်